area where see lovely. The August 2nd, Yenny has a Russian. Karenni amyoda, tamaron nip sitter. Shape away the needle was a Russian. Karenni bidu lutu reha. Thuroria go by, the town letter dying the hema. See long yin yuswa, chickens wa. A is a say, yin yin ten ten. ในไทยล่ะแค่แหละหลูမျိုးတွေဖြစ်တယ်กรณีပြည်တွင်းမှာစစ်မဲ့ရေးရာဖြစ်ပွားတယ်ဆိုတာလဲမရှိခဲ့ဘူးဗမာပဒေသရစ်တွေเนาะဗမာဘယင်တွေရဲ့တားတော်တွေအနီးဆက်ဆုံးပြောရမယ်ဆိုရင်ငင်ကွန်ငင်းခုံတိုင်းเนาะအဲဒီကနောင်မင်းသားဒီအထူးသဖြင့်ဒီတီပေါ်မင်းမင်းနှောင်းမင်းလက်ထက်တောင်ကဆိုလို့ရှိရင် ဒီဘယင်ရဲ့တားတွေဟာဆိုလို့ရှိရင်ဘယင်မှာမိမတွေအများကြီးပဲသူမှာတားတွေအများကြီးပဲဆိုတော့ဒီတားတော်တွေဟာဆိုလို့ရှိရင်ဖခင်တွေကိုထကြွပုံကန်ကြတယ်အဲ့ဒီမှာတချို့သောဗမာဘယင်ပတိသရစ်တွေရဲ့တားတော်ဟာဆိုလို့ရှိရင်ကရနီပြည်တွင်းကိုပြေးဝင်တယ်ပြီးတော့ခိုလုံပုံအောင်တယ်ဒါပေမဲ့ကရနီပြည် ဘယင်တွေဟာစောပြတွေဟာဆိုလို့ရှိရင်ဒီမင်းကြီးမင်းသားတွေကိုဖြောင်းဖြပြောဆိုဆုံးမှပြီးတော့သူတို့ရဲ့ခမဲတော်ရှိရဲ့တိုင်းပြည်တွေကိုပြန်ပြီးတော့လွတ်လိုက်တာများတယ်ဒါတွေကိုကြည့်ချင်အားဖြင့်ကရနီပြည်သူလူထုတွေဟာဆိုလို့ရှိရင်ငြိမ်းချမ်းတဲ့အေးဆေးတဲ့လူမျိုးတွေဖြစ်တယ်စစ်မဲ့ရေးရာဖြစ်တာတွေကိုမကြိုက်တဲ့ လူမျိုးတွေဖြစ်တယ်အေးအေးဆေးဆေးငင်းငင်းချမ်းချမ်းနဲ့သူတို့ရဲ့တီးခြားလွတ်လပ်တဲ့တိုင်းပြည်ထဲမှာနေထိုင်လာခဲ့တယ်ပြည်ရှိကိုလိုနီလက်ထက်မှာဆိုလို့ရှိရင်လေသူတို့ဟာဆိုလို့ရှိရင်ဒီတီးခြားလွတ်လပ်တဲ့ကရနီပြည်တွေမှာအေးအေးဆေးဆေးနေထိုင်လာတယ်เนาะသူတို့ရဲ့ကိုယ်ပိုင်လွတ်လပ်ရေးကိုယ်ပိုင်ပြတ်ထန်ခွင့်တွေနဲ့ကဲဘယ်လိုပဲဖြစ်ဖြစ်1948 အဲ့ဒီအချိန်ကစပြီးတော့ဒီကရနီပြည်တွင်းထဲကိုဗမာနယ်ချက်လူမျိုးကြီးတွေဗမာကွန်မြူနစ်ခေါင်းဆောင်တွေဗမာလူမျိုးကြီးဝါဒကိုဆွဲကင်ထားတဲ့ဗမာနိုင်ငံရေးသမားတွေနိုင်ငံရေးခေါင်းဆောင်တွေဟာဆိုလို့ရှိရင်ကရနီပြည်တွင်းထဲကိုတဖြည်းဖြည်းနဲ့ဝင်ရောက်လာတယ်ကျူးကျော်ဝင်ရောက်လာတယ် အဲ့ဒီနောက်ပိုင်းမှာဆိုလို့ရှိရင်ကရနီပြည်သူလူထုတွေဟာဆိုလို့ရှိရင်မိမိတို့ပိုင်တဲ့ကိုယ်ပိုင်တီချာလွတ်လပ်တဲ့ပြည်တွင်းမှာအေးအေးဆေးဆေးငင်းငင်းချမ်းချမ်းသွားလာလှုပ်ရှားလို့မရတော့ဘူးသူတို့ရဲ့တီချာလွတ်လပ်ရေးတွေကိုယ်ပိုင်ပြတ်ထန်ခွင့်တွေအခြေခံလူအခွင့်အရေးတွေဟာဆိုလို့ရှိရင်တဖြည်းဖြည်းနဲ့စတင် ဆုံးရှုံးလာရတယ်အဆိုးဆုံးကတော့ဒီ1948ခုနှစ်မှာဒီဗမာနယ်ချက်တွေဟာဆိုလို့ရှိရင်เนาะနယ်ချက်ဗမာလူမျိုးကြီးဝါဒကိုဆွဲကင်ထားတဲ့ဗမာစစ်တပ်တွေဟာဆိုလို့ရှိရင်ကရနီပြည်တွင်းကိုစစ်ရေးအရပထမဆုံးကျူးကျော်ဝင်ရောက်လာခဲ့တယ် ပြောခဲ့ပြီးတဲ့အတိုင်းနဲ့ကရနီပြည်သူပြည်သားတွေဟာဆိုလို့ရှိရင်စစ်အတက်ပညာကိုစိတ်ဝင်စားတဲ့လူမျိုးတွေမဟုတ်ဘူးအကြမ်းဖက်လုပ်ငန်းကိုစိတ်ဝင်စားတဲ့လူမျိုးမဟုတ်ဘူးသူတို့ပိုင်တဲ့သူတို့ရဲ့တီးခြားလွတ်လပ်တဲ့တိုင်းပြည်ထဲမှာပဲအေးအေးဆေးဆေးလွတ်လွတ်လပ်လပ်เนาะတရားမျှတစွာငြိမ်းချမ်းစွာနေထိုင်တဲ့လူမျိုးတွေဖြစ်တယ်ဆိုတော့သူတို့မှာစစ်တပ်ဆိုတာမရှိဘူး တမရောဆိုတာမရှိဘူးဒါပေမဲ့ဒီနယ်ချက်ဗမာလူမျိုးတွေကြောင့်ကရနီပြည်မှာဆိုလို့ရှိရင်လေကရနီတမရောကရနီစစ်တပ်ဆိုတာမရှိမဖြစ်လိုအပ်လာပြီဆိုတာကိုကရနီပြည်သူလူထုတွေအားလုံးနိုင်ငံရေးခေါင်းဆောင်တွေအားလုံးဟာဆိုလို့ရှိရင်စတင်ပြီးတော့သဘောပေါက်လာကြတယ်ဒီလိုနဲ့ဒီဩဂလတ်2ရက်နေ့မှာ
Karenni ji naingan yi khong saung rue Karenni ji tu lu thu rue ha so lo shin yin tro su paung mi lo di Karenni tamaro Karenni a myo da tamaro ko sa tin pi lo phwat si thu thar lai de di lu 3 4 yauk le ne ba chaung le so lo shin yin Karenni ji ma Karenni a myo da tamaro so da ma shi lo ma phit taw u ma shi ma phit lo at de che ni ma yauk ni bi ba chaung le so lo shin yin di ne chat ba ma lu myo ji wa da ko swae kai tha de ba ma naingan yi khong saung re ba ma tamaro re ga Karenni ji twin the ko chu jaw hwin yauk la de da a phin Karenni ji twin ma shi de Karenni ji tu lu thu re pai ne le ya mi re ko sit tap pai phit thain ne Karenni a myo thami nge le re main gle nge le re ko ma dain chit de tap phat de Karenni ji tu lu thu re ye o ain je ywa re ko mi shu phat si de so ro Karenni a myo tha re a ni ne da wo yin ngou nauk pait khaw ngauk pi yo ကြည့်လို့မရတော့ဘူးကရင်နီအမျိုးသားတတ်မတော်ဆိုတာဖွဲ့စည်းမှရတော့မယ်ဖွဲ့စည်းဖို့လိုအပ်လာပြီဆိုတော့အခြေအနေကိုတွန်းပို့လိုက်ပြီအဲ့ဒီအတွက်ကြောင့်ဒီဩဂလ18ရက်နေ့ကနေစပြီးတော့ဒီကရင်နီအမျိုးသားတတ်မတော်ကိုတရားဝင်စတင်ဖွဲ့စည်းလိုက်တယ်1948 August 18ရက်နေ့ဟာဆိုလို့ရှိရင် Karenni အမျိုးသားတတ်မတော်နေ့ဖြစ်လာတယ် Karenni အမျိုးသားတတ်မတော်နေ့ရောက်တိုင်း Karenni အမျိုးသားတွေဟာဆိုလို့ရှိရင်ဒီ Karenni ပြည်သူလူထုတွေအတွက် Karenni ပြည်ရဲ့တည်ချလွတ်လပ်ရေးအတွက် Karenni ပြည်ရဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်အတွက်Karenni ပြည်သူလူထုတွေရဲ့ဆောင်းရှောင်းနေတဲ့လူအခွင့်အရေးတွေအခြေခံလူအခွင့်အရေးတွေကိုပြန်လည်ရရှိဖို့အတွက် Federal စနစ်နဲ့ Democracy စနစ်ကိုထူထောင်နိုင်ဖို့အတွက် Karenni အမျိုးသားတပ်မတော်တွေရဲဘော်တွေဒီမျိုးချစ်သူရဲ့ခေါင်းဆောင်တွေဟာဆိုလို့ရှိရင်သူတို့ဒီ Karenni ပြည်အတွက်Karenni ပြည်သူလူထုတွေအတွက်မိမိရဲ့အကျိုးကိုပတ္တနာမထားဘဲနဲ့ဒီအမျိုးသားရေးကိုစတင်ပြီးတော့လှုပ်ရှားလာကြတယ်။ Karenni ပြည်တွင်းမှာ Karenni အမျိုးသားတပ်မတော်နေ့ကိုတရားဝင်ကျင်းပပိုင်ခွင့်မရှိဘူးကျင်းပလိုက်တာနဲ့ဒီဗမာစစ်တပ်တွေဗမာစစ်အာဏာရှင်တွေအစိုးရတွေကချက်ချင်းဖမ်းဆီးတပ်ဖြတ်မှာဖြစ်တယ်အဲ့ဒီအတွက်ကြောင့် Karenni အမျိုးသားတွေဟာဆိုလို့ရှိရင်မိမိတို့ရဲ့ Karenni အမျိုးသားတပ်မတော်နေ့ကိုလျှို့ဆွာနဲ့သူတို့ရောက်ရှိတဲ့နေရာတိုင်းမှာအငြင်းတန်းကျင်းပကြတယ်။ဒီလိုပဲအခုနိုင်ငံတကာမှာရောက်နေတဲ့ Karenni အမျိုးသားတွေအားလုံးဟာဆိုလို့ရှိရင်လည်းမိမိတို့ရဲ့ Karenni အမျိုးသားတပ်မတော်နေ့ကိုစူးစူးစီးစီးနဲ့နော်မျိုးချစ်စိတ်တဲ့အပြည့်နဲ့ပြုလုပ်ကျင်းပတဲ့နဲ့ပြုလုပ်ကျင်းပရမှာဖြစ်တယ်ကရင်နီအမျိုးသားတတ်မတော်တွေဟာဆိုလို့ရှိရင်နေချက်ကျူးကျော်ဝင်ရောက်လာတဲ့ဒီနေချက်ဗမာလူမျိုးကြီးဝါဒကိုဆွဲကင်ထားတဲ့စစ်အာဏာရှင်တွေဗမာစစ်တပ်တွေကိုပြန်လည်ပြီးတော့ခုခံတော်လှန်တာဖြစ်တယ်ဒါကြောင့်မို့လို့ Karenni အမျိုးသားတပ်မတော်တွေစင်နွဲနေသည့်တော်လန်ရေးသည်ခုခံတော်လန်ရေးဖြစ်သည်မိမိတို့ရဲ့တင်းချလွတ်လပ်တဲ့ပြည်တွင်းထဲကိုကျူးကျော်လာတဲ့နေချက်ပမာတွေကိုပြန်ပြီးတော့ကြိုးပမ်းအားထုတ်တိုက်ထုတ်တဲ့အမျိုးသားတပ်မတော်တွေဖြစ်တယ်တပ်မတော်သူတပ်မတော်သားတွေဖြစ်တယ်ကိုကျိုးဆွတ်တပ်မတော်သားတွေဖြစ်တယ်ပမာတပ်မတော်ထဲမှာနော်ပမာတက်မတော်ထဲမှာအမှုထမ်းနေတဲ့ဒီရဲဘော်တွေစစ်ဘော်တွေလို့မဟုတ်ဘူးဒီပမာတက်မတော်ထဲမှာအမှုထမ်းနေတဲ့စစ်ဘော်ရဲဘော်တွေစစ်တပ်တွေစစ်သားတွေအားလုံးဟာဆိုလို့ရှိရင်ပ
ပြီးထောင်စုဘတ်ဂျက်ထဲကပြီးထောင်စုဘတ်ဂျက်ထဲကပြီးသူတွေပိုင်တဲ့ငွေထဲကနေပြီးတော့သူတို့ကိုတလဆာထောက်ပံ့ကြေးတွေလဆာတွေပေးထားတယ်ကရင်နီအမျိုးသားတက်မတော်မှာအမှုထမ်းနေတဲ့ဒီကိုကျော်စုကရင်နီအမျိုးသားတက်မတော်သားတွေဟာဆိုလို့ရှိရင်ကိုကျော်စုရဲဘော်တွေပဲဖြစ်ကြတယ်မျိုးချက်သူရဲကောင်းတွေပဲဖြစ်ကြတယ် ဆိုတော့အခုနိုင်ငံတကာမှာရောက်နေတဲ့ကရင်နီအမျိုးသားတွေအားလုံးမှာနိုင်ငံပေးအမျိုးသားပေးတာဝန်ဆိုတာရှိပါတယ်မိမိတို့ရောက်ရာနေရာတိုင်းမှာမိမိတို့ရဲ့အမျိုးသားတက်မတော်တွေအတွက်ဝိုင်းဝန်းပြီးတော့တထောက်တနေရာကနေပြီးတော့ဒီကရင်နီပြည်အတွက်ကရင်နီပြည်သူလူထုတွေအတွက်ကြိုးပမ်းတက်ပါတယ် တပတ်မှာလဲကရင်နီအမျိုးသားတက်မတော်ဟာဆိုလို့ရှိရင်ရရလက်နဲ့တွေဒုတ်တွေဓာတ်တွေကိုကန်ပြီးတော့ပြည်သူလူထုတွေကိုလုံခြုံမှုတွေပေးနေတယ်အဲ့ဒီလိုပဲနိုင်ငံတကာမှာရောက်နေတဲ့ကရင်နီလူငယ်တွေဟာဆိုလို့ရှိရင်လဲကလောင်တန်နဲ့တော့၎င်းတဒင်းမီဒီယာနဲ့တော့၎င်းဒီဗမာစစ်အာဏာရှင်ပြုတ်ကြဖို့အတွက် ကရင်နီပြည်သူပြည်သားတွေဆုံးရှုံးနေတဲ့လူအခွင့်အရေးတွေကိုပြန်ရဖို့အတွက်ကြာရကဏ္ဍကနေပြီးတော့တိုက်ရမှာဖြစ်တယ်ဒါဟာဆိုလို့ရှိရင်ကရင်နီအမျိုးသားတရက်လုံးနဲ့တက်ဆိုင်တဲ့တမိုင်းပေးအမျိုးသားပေးတာဝန်ဟုတ်တရားဖြစ်တယ်ဘယ်သူမှငြင်းဆိုလို့မရဘူးစိတ်မဝင်စားပဲနဲ့နေလို့မရပါဘူး လာအောက်ကတစီနွေးတော့နေမေဝဲတာတူးမှုတို့အမှုနီနေလောပဝဲကရင်နီတူးမှုတို့အမှုနီနေလောပိုလာတီကလကောကလတေဖာနေဒီပမီဝဲတာကရင်နီတီဖိုကောဖိုအတော့နေပပဟူကလဲဆာနောပပဒူးတကောတာတော့တူးမှုတို့ကရင်နီတူးမှုတို့လာအိုတေလာတီဖူကောဖူတေဖာနေလောပကရင်နီတူးမှုတို့တေဖာတူး သူဖို့တေတဖာခေါနာတေတဖာအိုဒါအစုကဝဲတတော်တစီဟီထော်ဝဲအစုကဝဲတတော်တစီဒေါ်ဒူဆာဝဲတာဒရော့ဆာဝဲတာဒူဒါကလူဒူပယောတေတဖာနေလောဒီနေ့အသွေးနေပဝဲကရင်နီဖို့အိုလာတီကလကောကလတေတဖာနေပကဖော်ထော်တကောပစု ပကဟီထော်ထိုဒေဘောဒပကဒူတာလထိုဒေဘောဖောခိုမေရေပကဒူတာလတာကဆက်ဆောဖောခိုမေရေနေပပဟီဆူဖောဆူဒပပဒူတကောတာနေလောအခိုနေအရေဒိုနေပဝဲတေတဖာနေပပအိုဒတာခူတာဖိုတာဖောထော်လိုဆူဒပပဟူကလဲဆာဒီတော့ပကရင်နီဖိုတေတဖာကနေကေဝဲတာတာမူတာခူအကဆာတီကို ดอตตาตะเบลเตรพาเนลอะโคเนอะซิบลูบาเกพาร์ตี้ตุโคครีมูดอพาร์ตี้โมอาพาร์ตี้เคลเลอร์ดอพาร์ตี้ครีมูดอคูดออะตุมูเตโบเตรพาเคลเลอร์อะเวเนเนอูดอตุมูเตโบเตรพาเคลเลอร์พาร์ตี้เอ็มวีพาร์ตี้โปเอ็มวี တော့အတူမူသေးဘောတေတဖာခဲလာတော့ဖတ်တီတူခကလဖို့ချပီတူတော့အတူမူသေးဘောတေတဖာခဲလာပတေနောဘာတူကောရတဲ့နေလောမောရွာကလေတာတော့တူထောဘိုးနေတကေတော့မူတနီနေပကနေကေဝဲတာပကောတာတဘလေတာမူတာခုတာတော်တာလိုလားပတိလောကောဘူးနေလော ဒီဗီဒီယိုဟာဆိုလို့ရှိရင်အားလုံးအတွက်ဘ ഹു တုတာဖြစ်ပါစေဘ ഹു တုတာဖြစ်နိုင်ပါစေလို့လည်းညွှန်လင့်ပါတယ်ဒီဗီဒီယို file လေးကို subscribe လုပ်ဖို့မမေ့ပါနဲ့like and share လည်းလုပ်ပေးကြပါ comment တွေလည်းရေးနိုင်ပါတယ်အားလုံးတော့ comment တွေကိုကြိုဆိုပါတယ်တဝီတက်တရေလော please